ဒီမနက်အမေပါစိတ်ကူးပေါက်တယ်မသိကျွန်တော်ကိုဖုန်းချီချောင်းလှော်ရေးဒါရွာဦးချောင်းကိုသွားစွန့်ချိုင်လေးယူသွားအမေကပိုခိုင်းလို့ပါဖျားလို့ရှောက်ပြီးတိတ်တိတ်ချာချာလေးကက်ခဲ့နော်သိလားဟုတ်အမေပြီးရင်ပြန်မလာနဲ့အောင်ဖျားဖုန်းချီချောင်းမှာလိုအပ်တာလေးတွေကိုညီညာလုပ်ပေးအောင်ချက်ချင်းကြီးပြန်မလာနဲ့ဟင်အဆိုဒါကဘယ်ချိန်မှပြန်လာရမှာတော့အလုပ်တွေပြီးမှညနေလောက်မှပြန်ခဲ့လေဟာဘာလုံးမှမရှိဘူးဆိုရင်ရောအမလီဟဲ့ဘာအလုံးမှမရှိဘူးဆိုရင်တော့မှကုတီတွေစေးနေလို့ရတယ်လေကုဆိုတော့ရသည်ဟင်အမေကလည်းဘာတော့တားကဒီနေ့ဟိုဘက်အင်ကဖိုးရင်းနဲ့ကစားဖို့ပြောထားတာအေးအရာနောက်မှကစားပါတားရဲ့ဒီနေ့တော့ဖုန်းကြီးကြောင်သွားလိုက်အောင်ငါတားလေးကလိမ့်မပါတယ်အင်းအမအမေရမင်းကမတော်ကျင်ဘူးလားမတော်ကျင်ဘူးတော့မဟုတ်ပါဘူးတွားကျင်ပါတယ်ဒါပေမဲ့ဟိုအမေကြီးတို့လာအောင်မလားဆိုတဲ့မျှော်လင့်ချက်နဲ့ကျွန်တော်တွေးကြောင်နေမိတယ်တွားလိုက်ပါတားရဲ့အမေလှုပ်ဆရာလေးရှိသေးလို့နော်ပြောပြီးစွန့်ချိုင်ပြင်းနေတယ်ဒီနေ့ဟိုအမေကြီးတို့လာအောင်မလားမသိဘူးလာရင်တော့အမေနဲ့တွေ့တော့မှာပဲမစီမဆိုင်စိုးရင်နေမိ၏အမေကဒေါသကြီးသည်ပြောဆိုလွတ်မသေးကြ၏ကျွန်တော်မသွားခင်ပန်းပင်ရေလောင်းနေလိုက်သည်ရေလောင်းပြီးမှသွားတော့မည်ဟဲ့ကောင်းလေမသွားသေးဘူးလားပန်းပင်တွေရေလောင်းတာနောက်မှလောင်းစမ်းပါဒီဟာအရေးကြီးတာအရင်သွားစမ်းပါစွန့်ချိုင်ကြီးကင်ကအမေအော်နေ၏ဟာအမေရလဲဗျာလောလိုက်တာဖုန်းကြီးကြောင်ကထွက်မပြေးပါဘူးဗျပြေးပြေးမပြေးပြေးအဲ့ဒါနောက်မှလုပ်ဒါအရင်သွားဖို့ဟုတ်ဟုတ်အဲ့ဒါဆိုရင်လဲလာပြီလာပြီအမေရေးကြည့်နေတဲ့ဖြစ်ရေလောင်းတာလက်ဆက်သက်အဝတ်စားမြန်မြန်လဲစွန့်ချိုင်ယူပြီးထွက်လာခဲ့တယ်။ဖိုးအေးကိုလည်းပြောခဲ့ရသေးတယ်။ဖိုးအေးနောက်နေ့မှကစားမယ်ဟဲ့ဒီနေ့တော့အမေကငါ့ကိုဖုန်းကြီးကြောင့်စွန့်ချိုင်ပို့ခိုင်းတယ်သွားလိုက်အောင်မယ်ဟုတ်လားအေးအေးအဲ့ဒါဆိုလဲပြေးရောအေးအေးအေးဖုန်းကြီးကြောင့်ပဲထွက်လာခဲ့တယ်။ကျောင်းနဲ့အိမ်ကအရှိထိတ်အနောက်ထိတ်ဝေးသိဤရွာလမ်းမှာတခြားလျှောက်လာရင်ကငယ်ဘဝတရေရသည်ငငယ်တုန်းကပျော်စရာကောင်းသည်ဒီအချိန်ဆိုဖုန်းကြီးကြောင်းထဲမှာစိမ်ပန်းတွေရဲရဲနေရောမြည်တငယ်ချင်းတွေနဲ့အလူအရက်ကိုပြုတ်တုတ်စားကြတာမှတ်မိသေး၏ဒီနေ့လဲအပြန်စိမ်ပန်းတွေခူးခဲ့အောင်မြည်အမေကိုတုတ်ကြွေးခံရမြည်ပြီးရင်တော့ဖိုးအေးတို့အိမ်ဘက်တပကံပေးမြည်အမေလက်ရာကစားကောင်း၏ဟိုငေးဒီငေးနဲ့ဖုန်းကြီးကြောင်းရောက်လာ၏ဖနက်ချွမဲ့လုံးမဟာသွားပြီဖနက်ကြီးမှစီလာပြီကျွဲတစ်ဖက်နောတစ်ဖက်ရှက်စရာကြီးငါနေတော့အရေးကြီးပါတယ်ဆိုမှပြန်လဲရအောင်မယ်မလဲလို့လည်းမဖြစ်ဘူးဝိုင်းပြောင်ကြလိမ့်မယ်ကိုရင်နေចောင်းသားတွေကလွှဲတာမဟုတ်ဘူးအစတန်းနဲ့ပြန်မယ်ပြန်မယ်အိမ်ပြန်လဲမယ်ចောင်းဝင်းနဲ့မဝင်တော့ပဲပြန်ပြေးလာခဲ့တယ်အမေကတော့ပြောတော့မှာပဲပြောလည်းမတတ်နိုင်ဘူးခံယုံပေါ့ပြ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 န်ပြေးလာလိုက်တာအိမ်ရှိရောက်မှခြေလန်းတွေရက်သွားတော့တယ်ဟာဟိုကားဟိုကားအမေကြီးတို့ကရောက်နေတာလားကားနာသွားကြည့်တော့ဘယ်သူမှမရှိဟင်အိမ်ထဲရောက်ကုန်ကြတာလားခြံစည်းရိုးကျော်ကအตาလေးကြည့်လိုက်တော့ဟုတ်ပါအိမ်ထဲရောက်နေကြတာဒါဆိုအမေကသူတို့နဲ့ပြောစရာရှိလို့ငါ့ကိုတမင်ဖုန်းကြီးချောင်းလွှတ်တာပေါ့ဘာတွေပြောမှမို့လို့ငါမသိစေချင်ရတာလဲဘာအကြောင်းများလဲလူတဘာဝမတိစေချင်မှတိကျင်လာသည်ခိုးနှားထောင်ဖို့ဆုံးဖြတ်လိုက်ဆန်တကားကိုအသာအရာဖွင့်ခါကိုကုန်းလျက်တိတ်တိတ်လေးဝင်လာခဲ့သည်ဘသူမှမမြင်အောင်နောက်ဖေးဘက်မှပတ်၍အိမ်ကောင်းရင်ထီသွားလိုက်သည်အရေးတဲ့ဂျိုင်ကြီးကပါလာ၍တင်စရာနေရာရှာရသေးသည်ဒီဆုံးချိုက်ကြီးဘယ်နာထားရပါအော်ဟုတ်ပြီဟုတ်ပြီကောင်းရင်ကပန်းအိုးတင်နေကြနေရာလေးမှတင်ပြီးအိမ်ထင်ရနာကက်ကနားထောင်နေလိုက်သည်အတန်တွေအတိုင်းသားကြားနေရ၏ပြောနေကြတဲ့အထဲအမေအတန်အကျယ်ဆုံးဖြစ်သည်ဘာကလေးလဲဟမ်ဘာအခုမှရှင်တို့ကလေးလဲဘယ်တုန်းကဒီကလေးကရှင်တို့သွေးသားဖြစ်သွားတာလဲပြောစမ်းပါအောင်ပြောကြစမ်းပါအောင်အဲ့လိုမလုပ်ပါနဲ့မြမေရဲ့အမေကြီးအတန်ကတူတူလေမလုပ်လို့ရမလားရှင်တို့အပြစ်တွေကနည်းနည်းနော်နော်မှမဟုတ်တာတို့အမားတို့သိပါတယ်အေးဒါပေမဲ့အဲ့ဒီအမားတွေကြောင့်က
ခလေးနဲ့မတွေ့ရဘူးလို့တော့မပြောပါနဲ့တွေ့ကျင်နုံးလို့ပါအဲဘာတွေတော့အမေတို့ဘာတွေပြောနေကြတာတော့နားလည်းမလဲဘူးဆက်နားထောင်ကြည့်သေးအိုးတွေ့ကျင်လဲပေးမတွေ့ဘူးအခုလို့ပြောနေရတာတောင်အာယုံတွေနောက်လာပြီပြန်ကြပါတော့ပြန်ကြတော့နောက်လည်းမလာကြနဲ့ဘယ်တော့မှလည်းမတွေ့ပြရစေနဲ့အဲ့ဒီလူတွေမလောက်ပါနဲ့အေးတောင်းပန်ပါတယ်အေးဟင်အခုမှတောင်းပန်နေလဲအပိုပဲဘာမှမထူးတော့ဘူးပြန်ကြလိုက်ပါတော့သိပါတယ်အေးညီငါတို့အပေါ်စိတ်နာနေလိမ့်မယ်ဆိုတာသိပြီးသားပါတိလျက်သားနဲ့များလာနေသေးတယ်မနေနိုင်လို့ပေါ့အေးညီဆိုတဲ့တန်ရုံးစင်နဲ့တွေ့ကျင်လွန်းလို့ပေါ့အမလေးတော်ဆိုင်ခင်ရဲ့ជីជីကျကျစကားတွေပြောနေလိုက်တာသူများတွေကြားရင်ရီကုန်ပါအောင်မယ်ငါတကယ်ပြောတာကလေးကိုတော့တကယ်တွေ့ကျင်တာဒီမတ်တော်ဆိုင်ခင်ဒီစကားမျိုးလွန်ခဲ့တဲ့15နှစ်တုန်းကပြောခဲ့ရမှာအဲ့တုန်းကဘာလို့မပြောခဲ့တာတော့ပြောခဲ့ပါတော့လားဟင်အဲ့ဒီတုန်းကတော့မပြောခဲ့ပဲနဲ့အခုမှလာပြီတော်ပါတော့အေးတော်ပါတော့မတော်နိုင်ဘူးမတော်နိုင်ဘူးအဲ့ဒီတုန်းကရှင်တို့ဘလို့တွေရုံမာခဲ့ကြတယ်လဲတရားရုံမာကျမကိုဘလို့တွေပုံဖော်ခဲ့ကြတယ်လဲမမိကြအောင်ပါပါမမိတော့သေးပါဘူးတော်ပါတော့ညမေရဲ့တော်ပါတော့အရှုံးပေးပါတယ်ဆိုမှကြိုးချီရိုက်ချင်သေးတာလားအေးအမေတို့အကြောင်းတွေပိုစိတ်ဝင်စားသွားသည်ထရန်နဲ့နားကပ်ထားမတတ်နားထောင်မိပြန်သည်အရှုံးပေးတာတဲ့လားရှင်တို့လင်မယားခလေးမယားနိုင်တော့မှအရှုံးပေးတာတဲ့လားဟိုတော့ကတော့ရှင်တို့မွေးလာမဲ့ခလေးတွေနဲ့အပြိုင်ကျမကလေးကအမွေလူမှာစိုးလို့ဒီကလေးဟာဘလို့ကလေးမျိုးပါဆိုပြီးနှိမ့်ချပြောဆိုခဲ့ကြတာလေမမေ့ပါဘူးတော့အသေးနာလုံးလို့ဟုတ်ပါတယ်အေးမှားခဲ့ပါတယ်ပိုက်သေးကကလေးအပြင်းအောင်ရောက်မလာသေးတဲ့ကလေးကိုအမွေဆိုတာဝေးလို့ကလေးစရိတ်တောင်ရခွင့်မရှိအောင်တောင်းလို့မရအောင်နင်းချပြစ်ခဲ့ကြတာတွေဘယ်သူတွေပါလဲဒီအမေဒီတာဒီလင်များတွေပေါင်းပြီးရက်ဆက်လိုက်ကြတာဂျားတွေကကျမအမတိတ်ခါကြပါရောလားတော်ပါတော်ပါတော်ကြပါတော့တော်ကြပါတော့ရှင်တွေနာလုံးလို့ဟင်အမေပြောတဲ့စကားတွေဒေါ်ကြီးလှမေလဲပါတော့သူတို့ပြောနေကြတာငါအကြောင်းများလားဒါဆိုငါကသူတို့ကျွန်တော်ခေါင်းတွေကြိုက်လာတယ်မစင်စားတတ်တော့စိတ်ဝင်စားစွာနားထောင်မိတဲ့အကြောင်းကစိတ်ပြက်စရာအမေအမုန်းဆုံးသောသူတို့နဲ့အမေဘဝသူတို့ကြားကကျွန်တော်စိတ်တွေရှုပ်လာသည်နှင့်စက်နားမထောင်ကျွန်တော်အိမ်ထရန်မှနောက်ဆုံးလိုက်သည်ဟာဆုံးကြဖုန်ကြီးချောင်းတွားဖို့တတိရတော့လန့်သွား၏ဆုံးမီအောင်မပို့လှင်ရင်အမေရိုက်လိမ့်မည်မီတော့မီလောက်ပါသေးတယ်အလာတော့ကလို့ခြေတန်ကိုဖွား၍တိတ်တိတ်လေးပြန်ထွက်လာခဲ့တယ်။ဖက်နှက်ကိုတော့နောက်ဖေးထားခဲ့လိုက်တယ်။အိမ်ထဲဝင်ပြီးယူမရတာနဲ့အတူတူဘာမှမစီးတော့ပဲပြေးလာခဲ့တော့တယ်။တိတ်တိတ်လေးအိမ်ကနေထွက်လာတဲ့ကျွန်တော်ကိုဘယ်သူမှမမြင်လိုက်ပေမဲ့ကျွန်တော်ကတော့အမေနဲ့သူတို့အကြောင်းတွေသိခဲ့ရပြီ။ပြောနေတာတွေကြားခဲ့ရပြီ။မသိသလိုဆက်နေရမလား။သိနေတယ်ဆိုတာကိုဖွင့်ပြောလိုက်ရမလား။စဉ်းစားလို့မရပြီ။ကျွန်တော်ရင်တွေပူနေသည်။တစ်ဖက်ကအမေတစ်ဖက်ကအဖေမျိုးတွေတတလုံးဆွေမဲ့မျိုးမဲ့နေလာခဲ့ရမှာရုတ်တရက်ဆိုသလိုသူတို့ကိုတွေ့လိုက်ရတော့ပျော်ရလိုလိုမပျော်ရလိုလိုဝမ်းနေတာလိုလိုဝမ်းသာတာလိုလိုဟိုလိုလိုဒီလိုလိုခံစားချက်တွေရောပြွန်းကုန်၏အဖေမျိုးတွေပေါ်လာတာပျော်ပေမဲ့အမေနဲ့မပြေလည်လို့စိတ်မကောင်းဒါအဖွာဒါအတော်ရဲ့လို့သိလိုက်ရလို့ဝမ်းသာပေမဲ့အမေနဲ့ရန်ညိုးတွေရှိခဲ့ကြတယ်ဆိုတော့လေဝမ်းနေရပြန်သည်အမေဘက်ကကြည့်ရော်လဲမှန်သည်ဒီလောက်ကြီးခံခဲ့ရပြီးတော့မှဘလို့မှပတ်သက်ချင်တော့မှမဟုတ်စိတ်နာနေမှလဲတေးကြသည်ဟိုဘက်ကိုကြည့်ပြန်တော့လဲမြေးတယောက်တူတယောက်အဖြစ်နဲ့ကျွန်တော်ကိုတွေ့ကျင်လို့လာနေကြသူတွေသူတို့တွေအပေါ်ကျွန်တော်ဘလို့သဘောထားရမလဲမသိအမေကိုစန့်ကျင်ပြီးအမေသဘောမကျလဲတားကခင်တယ်လို့ပါဆိုပြီးပွန့်ပွန့်လင်းလင်းနေချင်းလို့လဲမရအစင်မပြေအမေလက်ခံမှမဟုတ်တခါအမေအပေါ်ရက်ဆက်ခဲလို့အမေစိတ်တိုင်းကြမခေါ်တော့ဘူးပြဆိုပြီးနေပြန်တော့လေသွေးကစကားပြောပြန်ပြီ
ခင်ချင်းပြန်၏တကယ်တမ်းတွေ့ကြတော့လေအမေကသာသူတို့နဲ့တဆိုင်ကျွန်တော်ကအဖေနဲ့ဆက်တော့သွေးသားတော်သေးဒီကိုသွေးစကားပြောဒီပေါ့ဆိုတော့အမေနဲ့သူတို့ကြာဘလို့နေလို့ဘလို့ထိုင်ရမယ်မှမသိရင်းတွေပူနေတာပဲတည်တော့ဤမနက်7နာရီ17နာရီဝင်းကျင်လောက်ကြက်ကြက်တော့ပူနေတဲ့နေအောင်ဖက်နဲ့မပါပဲရှောင်နေတဲ့ကျွန်တော်ကိုလူတွေဝိုင်းပြောကြသည်ဟဲ့ကောင်းလေးနေပူကြည့်တဲ့ဖက်နဲ့လည်းမပါဘူးအပူရှက်လိမ့်မယ်ဒီခလေးတော့ညမေသားလေးဘာလို့ဖက်နဲ့မစည်းတာတော့ဘသူဘလို့မေမေကျွန်တော်မဖြစ်ဖြေခြင်းစိတ်မရှိနှုတ်ဆက်နေလိုက်သည်ပြုံးပြဖို့လဲတတိမယစကားပြန်ပြောဖို့လဲအာယုံမလားခြေဘွားအပူထက်ရင်တွင်အပူကတာနေမှတော့ဘသူစကားမှစိတ်ဝင်တစားမရှိတော့ပေចောင်းကြီးပေါ်မှဆရာတော်ကိုဆွန့်ကပ်ပြီးအောက်ဆင်းလာခဲ့သည်ရရဲ့နေအောင်ပွင့်နေတဲ့စိမ်ပန်းပင်တွေအောက်စိတ်ပြေလက်ပြောက်ထိုင်နေမိတော့သည်မထင်မှတ်ပဲငထုံးနဲ့တွေ့တော့ဟာဟဲ့ကောင်ငိုင်လာကြီးလားကွာဘာဖြစ်လို့တော့ကျွန်တော်ရင်ဖွင့်ခြင်းမိသည်တင်းကျပ်နေတဲ့ရင်အစုံကတစုံတယောက်စီဖွင့်ချလိုက်မှနေသားမြည်ထင်၏ငါပြောမယ်လို့ပြီးကမှအိုးမပြောတော့ပါဘူးလေဘာမှမဟုတ်တော့ပါဘူးကွာပြောတဲ့မပြောတဲ့လွန်ဆွဲနေတဲ့စိတ်ကမျက်နှာမှာပေါ်သွားသည်ထင်၏ဘာတော်ဟာပြောမှလို့လို့မပြောဘူးလို့လို့နဲ့ဘာတော်ဘာမှမဟုတ်တော့ပါဘူးကွာငါစိတ်ညစ်နေလို့ပါစိတ်ညစ်စရာများကွာမင်းစီမှာမှရှိတာမဟုတ်ဘူးငါမှလည်းရှိတယ်ဟုတ်လားမင်းစီမှာလည်းရှိတယ်လားသာပေါ့ကွာရှိတာပေါ့မင်းကြည့်ရတာတော့မရှိတလို့ပါပဲဒီလိုပဲနေလိုက်တာပေါ့ကွာဒါနဲ့မင်းဘာလို့လာတာလဲအမေကစွန့်ချိုက်ပိုခိုင်းရင်လွတ်လိုက်တာပဲလှုပ်ဆရာရှိတာလေးတွေကိုလှုပ်ဆိုပြီးတော့လေအဲ့ဒါဆိုလဲလာကွာသွားမယ်လှုပ်ဆရာအလုပ်တွေအများကြီးရှိတယ်ငထုံးခေါ်တဲ့နောက်ကျွန်တော်လိုက်ခဲ့သည်စပိုးဆောင်တန်ရှင်းလုံရန်ဖြစ်၏ကျွန်တော်ဆိုတာယောက်ျားလေးပေမဲ့မိန်းကလေးအလုပ်တွေလည်းလှုပ်တတ်တယ်အမေကဘာမဆိုလောက်တက်အောင်သင်ပေးထားသည်တန်ရှင်းရေးလုံးနေရင်ငထုံးကစကားဆသည်မင်းကတော်ပါသေးတယ်ကွာအမေနဲ့နေရတာအေးဆေးဆေးပါငါမှသာပထွေးကြောင်နေရတာသူပြောမှတတိယသည်ကျွန်တော်အဖေနာမည်ကိစ္စဟိုအမေကြီးတို့ပြောတဲ့ဥမောင်ဆိုးကအဖေအရင်ဆိုရင်ဒီအချိန်ထိအဖေဆိုပြီးငါတိလာခဲ့တဲ့နာမည်ကျောင်းအတုံးကနာမည်ကဘလို့ဖြစ်တာပါလဲဒီအကြောင်းတော့သိကြအောင်မေးရမည်တော်ကြီးလှမေကလည်းတပ်ပုံလေးသာပေးသွားသည်နာမည်ကြောင်းပြောမသွားဒီလိုပြဿနာတွေပေါ်လာလိမ့်မယ်မထင်လို့ပြောမသွားတာလည်းဖြစ်နိုင်သည်ဟဲ့ကောင်ငါပြောနေရတော့ကြားလားဟာမင်းကြည့်ရတာလဲကွာဥကြောင်ကြောင်မှာစိတ်နဲ့လူနဲ့မကပ်ဘူးလားမသိဘူးငါတော့အတန်ကြားမှစကားစာပြတ်သွားသည်ဟေးအေးမင်းဘာပြောတာပါလဲအဲ့ဒါကြောင်ပြောတာစိတ်နဲ့လူနဲ့မကပ်ပါဘူးလို့ဘာတွေဖြစ်နေတာတော့ဟာဘာမှမဖြစ်ပါဘူးကွာမင်းကပထွေးကြောင်ပြောတော့ငါလဲအဖေအကြောင်စဉ်းစားနေတာငါဆိုအဖေအကြောင်ဘာမှတော့မသိရဘူးအမေကလည်းမပြောဘူးလေမင်းစရာလူလဲမရှိတော့ပါဘူးကွာနာမည်တော့မှန်လားမမှန်လားမသိတော့ဘူးအာမင်းဟာကြီးကလည်းကွာနာမည်ကတော့မှန်မှာပါဟအေးဗျာငထုံးကကျွန်တော်ကိုအံ့ဩတယ်လို့စကားဆိုသည်ကျွန်တော်ကတော့ရင်မောသည်ဘာဆိုဘာမှမပြောချင်တဲ့အမေနဲ့ဘာမဆိုသိချင်တဲ့ကျွန်တော်ပေတော့များမှအဖေအကြောင်းတွေအမေစီကသိရပါငထုံးနဲ့ကျွန်တော်အလုတ်ပြီးပြင်းအိမ်ပြန်လာခဲ့သည်ဆရာတော်ကငါပြောတဖြည်းစီလက်ဆောင်ပေးလိုက်၏အိမ်ပေါက်ရောက်တော့အမေထွက်ကြသည်ငါသားရဲ့မင်းကလည်းနောက်ကျလိုက်တာအမေပဲညနေလောက်မှပြန်ခဲ့ဆိုအေးလေဟုတ်ပါတယ်အဲ့လိုမှားလိုက်တာရော့အမေဆရာတော်ဆုံးလိုက်တာလက်ထဲကငါပြောပြီးလှမ်းယူရင်းမှကျွန်တော်ဖက်နဲ့မပါတာအမေတတိထားမိသွား၏ဟဲငါသာမင်းအသွားတော့ကဖက်နဲ့ပါတယ်မဟုတ်ဘူးလားခြေတော့ကိုကြည့်ရင်တအံတော်မေး၏ပါလျက်နှစ်ကျွဲတစ်ဖက်နောက်တစ်ဖက်ဖြစ်လို့ပြန်လာလဲရမှာအမေမသိစေချင်တဲ့အကြောင်းတွေသိသွားတယ်ဆိုရင်စိတ်မကောင်းဖြစ်တော့မီညာလိုက်ရ၏ဟာအမေကလည်းအစကတည်းကမပါတာပါဖုန်ကြီးချောင်းတွားမှဆိုတော့မစည်းချင်တာနဲ့စိတ်မသွားတော့တာဟုတ်တော့မင်းနဲ့ကွယ်ဖြစ်မှဖြစ်ရတယ်ဒါနဲ့အမေရောဒီနေ့ဈေးအောင်မသွားဘူးလားမတိကျင်အောင်ဆောင်းမေးလိုက်ဤမသွားပါဘူးတားရဲ့နောက်နေ့တွေလဲမသွားသေးဘူးဩအမေမျက်နှာအမူအရာကအခုရက်ပိုင်းဈေးအောင်မသွားပဲဟိုလူတွေလာမလာစောက်ကြည့်ရအောင်မယ်ဆိုတဲ့သဘောကျွန်တော်စကားမပြောတော့ပဲအထဲဝင်လာလိုက်တော့တယ်ညနေစာစားမယ်လို့တော့ဟင်းကမပါထမင်းစီစံလက်ဖက်လေးပဲကြော်လေးနဲ့တာတားရဲ့ဒီနေ့တော့အမေဈေးအောင်မသွားလို့ဖြစ်တယ်လို့စားကြတာပေါ့နောက်နေ့တွေလည်းဖြစ်တယ်လို့ပဲလားအမေအေးထင်သားဖြစ်တယ်လို့ဆိုပေမဲ့စားနေတော့လဲစားကောင်းတယ်
Sane yema janoga. Ame, Natonga biore de la. Barero. Duga, Patuigo, jaya de rele. Do Patuiga, dodo soso ve. Hola. How de, do de la bono, dama, dolo patuin machilo. Janosa gaza, ame tamisa piadoi. Patuisurama biobane da ye. The cho a pe genuida. Go da da me a bo. Gonda mama ho da. A me bago ye webio man, the bo bow like de. Dabe me die, the car deli zarole, the cho patuidiha. A pe a yentadan, gonzara rele, she de de. Sharo shara boli. Jano di lai babi. A me nyana, oh my needy. Adam, you're a machila babu, a me ya, mapianina. Mapianina bulo mapioneta. The ne die, da di la ling me. Balo di maro, a me ya. A me ma, now a jam urabu so. Dale, this yam lurabule. Mahobu da, mahobu. The ne die, you know. A pe a yinga supia dore. Kalili a boma. Da a yin emita. Shuja by tweet se be get it. But tree gounty yaw yet a jam. Dago, a me biobia ya on ma ba. Da na tang ya on ma ba. Nyayi rene biobi. A me ta dwadi. Sala sa a me to me began legal jibi. Jano sing the gong. Nyayi jaya biandi. A tame a dandy look. Basaga, mamma biode amigo. Da so a dim pure kind of lumia pia dwadala a me eh. Dago quinloba. Did jin sing it. She now masins abe. It out me media. Dago quinloba a me. Quinloba no. Tonya ga. A me janogo sagama bio. Paya she go me da bobi. A soji. A ya went dwadi. A mere. Nini kakashi get it. A mene jano. Dinido. We qua dwadalu kansala yadi.